อันนี้ยังไงเนาะอันนี้ยังไงเนาะอันนี้ยังไงเนาะโอ้ยมึงอ่ะเฮ้ยไอ้อาโก้ตั้งอ่ะดีซิงเล่นแบบงั้นไอ้ชิบะตะกองเจี๊ยบดำมันเปียดจี้กงอ่ะบาดเถาะฮัลโหลบรูญาติมาดิล่ะญาติมาดิกองญาติมาดิล่ะบรูตะไงยินนี่บาดิชื่อล่ะเราก็แหละญาติมาดิเว้ยบรูสไนเดอร์บรูเราก็บรูสไนเดอร์โอเคโอเคลาสกูเดี๋ยวก่อนเสกตลอดหน้าไว้เนาะအဲ့မှာမတ်တင်စိန်လာကြောင့်ကော့တီကြီးမှာရောအနေများမှာရောတော့ရောပပလစ်တယောက်ပါလာတယ်လို့ပပလစ်လည်းပပလစ်ပေါ့ဒါငါတို့ရဲ့အဖွဲ့အစည်းပဲဒါငါတို့ရဲ့ဒါငါတို့ရဲ့ပဲမဆိုငါတို့ရဲ့အဖွဲ့သားတွေနံပါတ်၄ okay ပါ okay ပါရောအကုန်ဖြုတ်ပါဒီဘွယ်နံပါတ်၄ရုံးပါနံပါတ်၄ရုံးပါជីជីជីမရုံးရှုံးပါနည်းနံပါတ်ជីជីJJJ ရဲ့မန်နေဂျာလေးဂျာကြီးဂျာကြီး JJJ မတ်တင်စိန်ဒီမတ်တင်စိန်သိရမှာဒီလိုပေါ်မျိုးကမတ်တင်ဟုတ်ပါဘူး I made the top 3 just now ဒီလိုပေါ်မျိုးကမတ်တင်မတ်တင်ဘာလို့တော့ဘယ်ဘက်မှာစဉ်းစားကြောင်းရှိတော့ဟုတ်ပြီโอเคဒီမတန်ကြီးတန်ကြီးလိုက်ကြီးတန်ကြီးချဲလန့်လာလားအောက်မီတို့ကမှတ်လိုက်တော့အော်တန်ကြီးလောက်ကစင်းနေမှာမရှိဘူးတင်းဆိုတော့တန်ကြီးလောက်ကိုဘာတင်းဆိုတော့မင်းတန်ကြီးကြားပြီးသားအိပ်ပြီးဆိုတော့ငါဒီဘက်တန်ကြီးအနေရငိုင်းတော့အနေရငိုင်းတော့ငါအေးလိုင်းလက်နေအနေပါလေအနေပါလေခြေတန်းကြရောအနေပါပါလေWatch out! Watch it out! Hey, I'm going to see you in the living room. I'm going to see you in the living room. Watch out! Don't be afraid of the eagle. Yandu.ကြည်တန်ကောင်းနေလို့bro ญาติมาดิล่ะตะไงจีนนี่บาชื่อล่ะเราก็แหละญาติมาดิเว้ย bro สไนเดอร์เราก็ bro สไนเดอร์คงชะตายจ้าวาบีเด้เดี๋ยวเปียเดี๋ยว bro ดีมาดีไอ้หมอมาพี่ได้ไม่เปล่าตัดพี่เนาะตะไงจีนนี่บาမေးနေတာဘုံတလုံးချက်တာဘူးသူတို့အေးငါညာပဲမှာ80နောက်ပါ80နောက်ပါโอเคတက်ပြီနော်ဟာဒီဘက်မှာတကောင်တက်တာနင်ကပေါ့ဟောဒီအန်နမီကြောက်အန်နမီကထွက်ပြေးနေရောကြောက်အန်နမီထွက်ပြေးနေကြောက်ပြီးအန်နမီပြောက်သွားကျောင်းကမီးလာချောင်းမီးလာချောင်းရေတယ်မဟုတ်ဒါလည်းလုံးနေတာမတို့ရင်ဒုံပြောက်ပါဒီကောင်ဒီဘက်ဒီမှာပုံနေမှာနည်းနည်းနည်းလေးတွားကြည့်အောင်အာယာပြောက်ဟိုတော့ဖလားဟိုတော့ဖလားငါပြေးလာရောက်ငါပြေးလာရောက်
နံပါတ်လေးနံပါတ်လေးသိပါကာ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  Watch out ကားပြီးမှာကားကားနဲ့ကောင်သိပါပြီကားနဲ့ကောင်ပေါ်ရမှာပေါ်ရမှာအပေါ်ရမှာပေါ်ရမှာပေါ်ချလိုက်ရောက်လာပြီ Yeah that I had that I never thought of that ကားကားယောအိုးချလိုက်ဘယ်တက်မတက်ဘယ်ဘယ်ချာအဲ့ဒါလေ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 哎呀呀小雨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 高高高高要给吧扣好我了哈给吧扒到哈给吧扒到了嘿这卡嘞俺帮我们修哈真的 OK 真的 OK 真的 OK 超走那个好不嘛好不来说嘛现在你要不要那么累那么累超走 Recall call 那么累那么累那么累 Run and Rush up IMB IMBတော်တယ်တို့ဒီဆောက်အဲ့ဒီ၆ကငါအမ်လေးတို့ကြောက်တာဒီတက်တိကျောက်ဆုံးပါလားရှိလားရှိရရှိရကိုကြီးရှိရှိ Thank you Okay နံပါတ်လေးတော့ခေါ်လာနံပါတ်လေးမဟုတ်ဘူး record တောက်ခေါ်မယ်သူတို့တောက်ခေါ်မယ်လေအဲ့ဒါပြီးတိပြီးတိပြီးတိနည်းနည်းနည်းရုံးမယ်အဖေတော့မယ်တောက်မယ်တောက်မယ်လာအာကောင်းမခေါ်နဲ့ထွက်သွားတယ်အဲ့ဒီအပေါ်ကဘယ်လိုလဲကားတွေကဘယ်လိုပြန်ထွက်ဟောဒီမှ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 ာဒီတက်လာဒီတက်လာပြီငါပေါ်တယ်တော့လေတော့အဘရောပေါ်လို့မရယောဟုတ်တယ်ဗျာဒီပြင်းမနော်ဂါလီကွာပေါ်ကတက်လိုက်ပေါ့ပေါ်လုံးနဲ့ဟုတ်တယ်နော်ပေါ်လုံးတယ်ပေါ်လုံးဟာရှော့ကိုအားငါရှိုးနေတာငါရှိုးနေတယ်လေမင်းရဲ့သက်သိန်းကရောက်လာခဲ့လားပြေးတော့ပြေးတော့မပြေးမပြေးကြည့်လားစကေးရှိုးစကေးရှိုးအေးငါကဲဦးငါကဲဦးနော်နော်စကေးရှိုးတော့အနောက်ဘက်ငါနောက်ရှိုးဟာရှော့တော့စကေးကိုကြည့်တော့我啊笑你的啊笑你的啊哦笑哦笑哪里要被离港带的啊啊还没出来的你这把你 You can see the writing on the pavement Young kids that growing up in basements Online a whole new generation I'ma make mine so you better go take it Always they need a new replacement Decentralized can't contain it We're changing lives yeah upgrading Call it suicide of the young generation What keeps you up at night, yeah Make all the demons quiet, yeah